ဂျန်နာဟာပြီးခဲ့တဲ့အင်္ဂါနေ့ကခလင်းငယ်ရဲ့နာမည်ကို Instagram မှာတင်ခဲ့ပြီးခလင်းငယ်လေးရဲ့လက်သေးသေးလေးတွေဟာကုမရဲ့လက်သေးနီပန်းရောင်ဆိုးထားတဲ့လက်မကိုစုပ်ကင်ထားတဲ့ပုံကိုလည်းတင်ခဲ့ပါတယ်ဂျန်နာကတော့သူ့ဘဝရဲ့အချိုးအကွေ့တစ်ခုအတွက်စိတ်ဖိအားကင်းကင်းနဲ့တီးသန့်ရွေးချယ်ခဲ့တာလည်းဖြစ်တယ်လို့ဆိုပါတယ် Stormy ကို February 1ရက်နေ့မှာမွေးဖွားခဲ့ပြီးကိုယ်လေးချိန်၈ပေါင်၈အောင်စားရှိပါတယ်အသက်20အရွယ်ဂျန်နာဟာဂရာရှီယန်ဂျန်နာမိသားစုရဲ့အငယ်ဆုံးမိသားစုဝင်ဖြစ်ပါတယ်သူမဟာကိုဝင်ဆောင်နေစဉ်အတွင်းပရိသတ်ရဲ့ကြီးမားတဲ့စိတ်ဝင်စားကြည့်ရှုမှုကိုရရှိခဲ့ပါတယ်။သူမရဲ့ဆိုရှယ်မီဒီယာမှာတင်ခဲ့တဲ့ post တစ်ခုမှာကိုဝင်ဆောင်ခဲ့တာနဲ့ပတ်သက်လို့ဒါဟာအလှပဆုံးအရာတစ်ခုဖြစ်တယ်လို့အမျိုးသမီးတဦးရဲ့လုံနိုင်စွမ်းတွေနဲ့ဘဝရဲ့အတွေ့အကြုံတွေကိုရရှိခဲ့တယ်လို့ဆိုပြီးဒါကိုအမျက်တရိယဖြစ်နေမိမှာဖြစ်တယ်လို့ဆိုပါတယ်။